ုဒလောနေစဉ်သတင်းတွေနဲ့လူနေရပ်ကွက်တွေပြင်းထန်လုံးနဲ့အပူချိန်အကြောင်းကိုပြောဆိုနေကြပါတယ်။ဒီအခုလအတွင်းအပူဒဏ်ကြောင့်အပူရှက်တာသတိလစ်တာချွေးထွက်လွန်တာရုပ်တရက်သတိမေ့မျောတာမူးလဲတာအုံနှောက်သွေးကြောပြတ်တာတွေအပါအဝင်အသက်ဆုံးရှုံးရတဲ့အထိအခြေအနေတွေကအိမ်နီးချင်းနိုင်ငံတွေနဲ့အတူမြန်မာနိုင်ငံမှာဖြစ်ပွားနေပါတယ်။ဒီအခြေအနေတွေအတွက်နိုင်ငံတကာကတိုင်းတာဖော်ပြတဲ့ကမ္ဘာပူဆုံးမြို့တမတ်ချက်တွေနဲ့ရှင်ထိုးကြည့်လို့လည်းရပါတယ်။ Evela တဲ့ကမ္ဘာပူဆုံးမြို့တွေထဲမှာဆိုရင်မြန်မာနိုင်ငံကမြို့တွေဇက်တိုက်ပါဝင်နေပါတယ်။ဒါကြောင့်ကျမ်းမာရေးဆိုင်ရာအန်ဒီရီတွေကြုံလာရတဲ့အခြေအနေတွေလည်းဖြစ်ပါတယ်။အပူချိန်ပြင်းထန်ပေမဲ့တစ်ဖက်မှာစားဝတ်နေရေးနဲ့နေစဉ်လှုပ်ရှားရမှုတွေလည်းရှိနေလို့ရုတ်တရက်ဖြစ်ပွားလာတဲ့ကျမ်းမာရေးအန်ဒီကလူထုကြားမှာစိုးရိမ်စရာဖြစ်လာပါတယ်။ပြီးခဲ့တဲ့အေဗယ်လာဇန်ရက်ကစလို့ကမ္ဘာအပူဆုံးမြို့တွေထဲမှာမြန်မာကမြို့တချို့ပါဝင်လာပါတယ်ဒီထဲချောင်းမြို့ဟာဆိုရင်အပူချိန် 48.1 ဒီဂရီဆယ်စီယက်ထိရှိခဲ့ပြီးထိပ်ဆုံးနေရာတွေမှာရှိနေခဲ့ပါတယ်ကမ္ဘာအပူဆုံး15မြို့ထဲမှာပါဝင်တဲ့မြို့တွေကတော့6မြို့နဲ့အတူမကွေးမင်းမူမြောင်းဦးစကိုင်းမန္တလေးမုံရွာတောင်ငူပြည်စတဲ့မြို့တွေဖြစ်ကြပါတယ်ခုနှစ်နွေရာသီမှာကြုံတွေ့ရတဲ့အပူဒဏ်ကိုအရင်နှစ်တွေနဲ့နှိုင်းယှဉ်ကြည့်မယ်ဆိုရင်တစ်နှစ်ထက်တစ်နှစ်တိုးလာတဲ့အခြေအနေကိုတွေ့ရပါတယ်။ပေါ်ပြခဲ့တဲ့မိုးစလရဲ့ထုတ်ပြန်ချက်တွေကိုကြည့်ရင်2022ခုနှစ်ကအမြင့်ဆုံးအပူချိန် 43 ဒီဂရီဆယ်စီယက်ရှိခဲ့ပြီး2023ခုနှစ်မှာတော့အမြင့်ဆုံးအပူချိန် 45 ဒီဂရီဆယ်စီယက်အထိရှိခဲ့ပါတယ်။ခုနှစ်မှာတော့အေဗလာကုန်ပိုင်းမှာပဲအပူချိန်ကစံချိန်နဲ့အနေနဲ့48.2 ဒီဂရီဆယ်စီယက်အထိ6မြို့မှာဖြစ်ပေါ်ခဲ့ပါတယ်။ဒါနဲ့အတူခြားမြို့တွေလည်းအမြင့်ဆုံးအပူချိန်တွေရှိနေပြီးအပူချိန်စံချိန်တစ်တူလည်းဖြစ်ပေါ်နေတာတွေ့ရပါတယ်။မိုးစလရဲ့ထုတ်ပြန်ချက်မှာတော့အင်ဖလာအတွင်းအပူချိန်စံချိန်တစ်တင်ခဲ့တဲ့မြို့ပေါင်း9မြို့ထိရှိလာခဲ့ပါတယ်။အဲ့ဒီမြို့တွေထဲမှာ6ညောင်ဦး၊စကိုင်း၊တထားဦး၊တောင်တွင်းကြီးမန္တလေးဆောင်းတူးတို့ပါဝင်လာတာတွေ့ရပါတယ်ဒီလိုမြင်မလာတဲ့အပူချိန်ကိုကျမ်းမာရေးဆိုင်ရာသတ်မှတ်ချက်အရကြည့်ရင်သတိထားရမယ့်အခြေအနေလည်းဖြစ်ပါတယ်ကမ္ဘာကျမ်းမာရေးအဖွဲ့ကအပူချိန်နဲ့ပတ်သက်လို့သတ်မှတ်ချက်တွေကိုဖော်ပြပေးထားတာရှိနေပါတယ်ခံစားရတဲ့အပူချိန် feed temperature နဲ့ပတ်သက်လို့ဖော်ပြမှုတွေမှာလူတွေက29ဒီဂရီဆယ်စီယက်ကနေ32ဒီဂရီဆယ်စီယက်လောက်ဆိုရင်စတဲ့ဒိဋ္ဌာမဲ့အခြေအနေလို့ဆိုပါရယ်ဆက်လက်ပြီး32ကနေ41ဒီဂရီအထိကအထူးသတိပြုရမယ့်အချိန်သတ်မှတ်ချက်ဖြစ်ပြီး41ကနေ54ကတော့အန္တရာယ်ရှိတဲ့အခြေအနေလို့သတ်မှတ်ထားတာဖြစ်ပါတယ်အခုလိုအပူချိန်မြင့်မားရတဲ့အကြောင်းရင်းတွေတဲ့အန်နီညိုရာသီရဲ့အကျိုးဆက်ကြောင့်အပူချိန်ပြင်းထန်တာကိုပညာရှင်တွေကသတိပေးခဲ့ကြပြီးမြန်မာနိုင်ငံမိုးစလကလည်းအဗလာကိုအပူချိန်သတိပေးထုတ်ပြန်ခဲ့ပါတယ်လက်ရှိမှာတော့အန်နီညိုဟာပြီးဆုံးသွားခဲ့ပြီလို့ပညာရှင်တွေဆိုလာပြီးတစ်ဖက်မှာတော့အပူအန်နီယာကိုဆက်လက်သတိထားရမယ်လို့ဆိုပါတယ်အန်နီညိုဟာပုံမှန်အခြေအနေကိုပြန်ရောက်လာပြီမဲ့မြန်မာနိုင်ငံအပအဝင်အိမ်နီးချင်းနိုင်ငံတွေမှာအဗလာ29ရက်ကနေ30ရက်အတွင်းပူပြင်းချောက်တွေ့မှုတံကိုတိတိတသာကြုံတွေ့ရဖို့ရှိနေတယ်လို့ပညာရှင်တွေကဆိုခဲ့ပါတယ်ဒါကြောင့်မကွေးတိုင်းမန္တလေးတိုင်းနေပြည်တော်စကိုင်းတိုင်းပဲခူးတိုင်းဧရာဝတီတိုင်းကယားပြည်နယ်နဲ့ရန်ကုန်တိုင်းဒေသကြီးတွေအထိပူပင်းချောက်တွေ့မှုနဲ့အပူဒဏ်ကိုတိတိတသာခံစားရတာဖြစ်ပါတယ်အခုလိုအပူဒဏ်တွေကြုံလာရင်ထွက်ပေါက်အနေနဲ့မိုးလေဝသပညာရှင်ဒေါက်တာဦးထွန်းလွင်ရှိစဉ်ကမိုးရွာလိုက်ရင်အပူချိန်ကျဆင်းသွားနိုင်တဲ့အကြောင်းရေးသားဖော်ပြခဲ့မှုပါတယ်ဒါပေမဲ့လက်တလောခံမှန်းချက်တွေအရမုတ်တုံလေးအဝင်နောက်ကျနိုင်တဲ့ဆိုတဲ့ခံမှန်းမှုတွေရှိနေလို့အပူဒဏ်ကရက်ရှည်ခံစားရမယ့်အခြေအနေမှာဆက်ရှိနေပြန်ပါတယ်ခံစားအပ်တဲ့အပူဒဏ်တွေအတွက်သဘောပေါ်ညင်ဆိုင်ရာပြင်ဆင်မှုတွေလိုအပ်တယ်လို့ပညာရှင်တွေကထောက်ပြကြပါတယ်အပူဒဏ်ဟာသဘောအဘေးအန္တရာယ်တစ်ခုဖြစ်တာကြောင့်လွန်ဆန်မှုခတ်ပေမဲ့ကြိုတင်ပြင်ဆင်မှုတွေနဲ့အတူကျော်လွှားနိုင်တာလည်းဖြစ်ပါတယ်အပူဒဏ်ကိုကာကွယ်ဖို့သဘောပတ်ဝန်းကျင်နဲ့တစ်ပင်တစ်တော့ထိမ့်သိမ်းဆောင်ဆောင်မှုစိုက်ပျိုးမှုတွေဟာအရေးပါတဲ့အခန်းကဏ္ဍမှာရှိနေတာလည်းဖြစ်ပါတယ်။ဒ
ါနဲ့ပတ်သက်လို့အာဆီယံနိုင်ငံတွေမှာအီကွေတာနဲ့ဝေဆုံမြန်မာဟာအီကွေတာမြင်းနဲ့နီးဆုံစင်ဘူနိုင်ငံထပ်ပိုပူနေတာကိုသဘောပေါက်ခြင်းလေးလာသူတချို့ကထောက်ပြကြပါတယ်ဒါပေမဲ့ဒီဘူတန်ကိုဖျက်ချော်ဖို့တော့လက်တလောမှာသဘောပတ်ဝန်းကျင်အသိပညာပေးစောင့်ရှောက်မှုတွေအပြင်ကျန်းမာရေးဆိုင်ရာအသိပေးမှုတွေလိုက်နာဆောင်ရွက်မှုတွေကိုပြုလုပ်ဖို့လိုအပ်နေတာလည်းဖြစ်ပါတယ်